ကျောတခင်းစာကအရန်ခတ်ခဲ့တယ်လေဒီနေရာမှာပဲစားတယ်ဒီနေရာမှာပဲအလုပ်လုပ်တယ်ဒီနေရာမှာပဲအိတ်တယ်ဆက်ခရနစ်လောက်ကြတော့ဟိုလိုက်တန်းဘက်မှာသွားစားနေဖြစ်တယ်ပေါ့နော်ဒီဆက်ယုံနေမှာဝင်ပြီးတော့အလုပ်လုပ်တယ်ပေါ့နော်အာအလုပ်လုပ်ပြီးမှ18နှစ်ကျော်လောက်ကြာမှကျွန်တော်ကဒီဝန်ထမ်းစာလုပ်ဖြစ်တာပေါ့နော်ဒီတချင်းစုပြိုင်ပွဲပြိုင်ပြီးတော့ဟိုလာခဲ့ကြတဲ့သူတွေကဘလောက်ခက်ခဲရှိတယ်ဆိုတာသိတယ်ရန်ကုန်ရောက်လာဖို့ကလည်းဟိုဖေကခေါ်တာပေါ့နော်ဖေကခေါ်လာပြီးတော့မှလှုပ်တွေပါအစဉ်ပြေတော့ကြောင်းတွေပါလည်းပြန်ထွက်ဟိုဆက်မတက်တော့ဘယ်နဲ့လှုပ်တွေပါလည်းအဲ့မှာကလေးကအပြင်လောကလည်း16နှစ်လောက်ကလေးကအပြင်လောကလည်းရောက်သွားပြီကျွန်တော်အဲ့မှာကလေးကတည်တယ်ကြောတခင်းစာကအရန်ခတ်ခဲ့တယ်လေဆိုတော့အဲ့လိုမျိုးတွေအာဒီနေရာမှာပဲစားတယ်ဒီနေရာမှာပဲအလုပ်လုပ်တယ်ဒီနေရာမှာပဲအိတ်တယ်ပေါ့နော်အဲ့အဲ့လိုနေရာမျိုးအလုပ်ပြီးတဲ့နေရာမျိုးမှာအလုပ်လောက်ရတာပေါ့နော်အဲ့လိုဟိုစားတော့တာနေတိုင်းရှာပေးစားတော့လို့ရတယ်လေဟိုနေတိုင်းမျိုးနေရာမရှိရင်ဘာမှလုပ်လို့မရဘူးလမ်းမေးလဲတော့အဲ့လိုမရဘူးဖန်ခံမှာပေါ့ဆိုတော့အဲ့လိုမျိုးဆိုတော့ဒီမှာနေလို့ရလားအရင်မေးရသေးရပါရတယ်ဆိုတော့အဲ့မှာအလုပ်လောက်ရတာပေါ့နော်အဲ့သူများအဲ့လိုမျိုးအိမ်မှာရဲ့ဟိုအလုပ်တွေကလည်းအဲ့လိုမျိုးအိမ်နေမှာပဲလုပ်ကြတာဟိုဒီမြောက်ကလာဆိုရင်ကျွန်တော်ဖက်နယ်လုပ်ငန်းတွေပါတယ်ရှိရလေအဲ့မှာဆိုတော့အာဟိုစလစ်ပါတွေပဲလုပ်တဲ့ဖက်နယ်လုပ်ငန်းတွေမြောက်ကလာတောင်ကလာလို့ပါလဲထွက်တယ်ရှိပါတယ်တခြားနေတောင်ကုန်လို့ပါလို့မရှိရဲ့ဒီမှာလည်းရှိရဲ့ပေါ့နော်ဒီကအာမြောက်ကလာတော့ကျွန်တော်တို့ကျင်လည်ခဲ့ကြတဲ့နေရာတို့တော့ပြောလို့ရရပေါ့နော်အဲ့လိုမျိုးဆိုတော့အိမ်ဒီမှာပဲဆိုတော့အဲ့မှာပဲနေထိုင်ပြီးတော့အဲ့မှာပဲစားတယ်ဟိုနေတယ်ပေါ့နော်ပြီးတော့မှတခြားဆက်ခရနစ်လောက်ကြတော့ဟိုလိုက်တာဘက်မှာตั๋วสานี่ဖြစ်တယ်ဗောနော်ဒင်တာဘက်မှာအဆောင်ငါပြီးတော့အဲ့မှာပဲဒီလေးပါဗောနော်နေစားဝန်တန်းအနေနဲ့အဲ့လိုမျိုးဒီဆက်ယုံနေမှာဝင်ပြီးတော့အလုပ်လုပ်တယ်ဗောနော်အဲအလုပ်လုပ်ပြီးမှ18နှစ်ကျော်လောက်ကြာမှကျွန်တော်ကဒီဝန်တန်းစလုပ်ဖြစ်တာဗောနော်ဒီအဲ့ဘာခေါ်လဲဒီ fame မှာဗောနော်သူကလူငယ်လေးတွေကိုခံတာအဲ့ဒါသိပြီးသားပါကျွန်တော်တို့ကျော်တော်များများသိပြီးသားဆိုတော့အဲ့မှာဝန်တန်းလုပ်ရင်းနဲ့ပဲဒီတချင်းစုပြိုင်ပွဲတွေနဲ့ရင်းနှီးလာတာပေါ့နော်ရင်းနှီးလာရင်လည်းဟိုအချင်းချင်းပြောရမယ်ဆိုတော့အဲ့မှာဒီလိုပဲဟိုပြိုင်ပွဲတွေလိုက်ပြိုင်ရင်းနဲ့အဲ့မှာကျွန်တော်တို့ကျွန်တော်ကိုအမျိုးဟိုတိပြီးတော့ပြိုင်ပွဲတွေပြိုင်နိုင်ဖို့လည်းကူညီပေးတဲ့ဒုတိယရှိတဲ့သူ့ရဲ့အကူအညီနဲ့ပဲကျွန်တော်ပြိုင်ပွဲတွေအများကြီးပြိုင်တယ်စုရလည်းအများကြီးရတယ်အချို့လေဆိုရင်အခုချိန်မှာပြန်တွေ့တဲ့အချိန်ကျရင်အရင်တော့အကြောင်းတွေပြန်ပြောဖြစ်ကြတယ်အခုဖြစ်နေတဲ့လူတွေဆိုပါဆိုဂျိုးရရှိမယ်ကေကေမိုးရှိမယ်အာဖြူဖြူဟန်ရှိမယ်ပြီးရရှိပါတယ်အလီဘိုးလည်းရှိမယ်အဲ့ကာလမှာကျွန်တော်တို့2009-2010လောက်မှာကျွန်တော်တို့အာကျူးစားနေကြတဲ့အချိန်ကာလပေါ့နော်အချိန်ကာလရှိအခုကျွန်တော်တို့ဒီငွေချင်း4ရောက်တဲ့ဆိုရင်အာတော်ကြီးတို့ရှိမယ်ပေါ့နော်ရှိပါသေးတယ်အများကြီးအချို့ဆိုရင်တော့ဆရာဝန်တွေပဲဖြစ်သွားတယ်သူကချိန်လိုက်တာ哦အချို့ကြတော့လည်းအနေပြန်ပြီးစီးပွားရေးလောက်ကြအမျိုးရှိတယ်ဒါပေမဲ့အခုချိန်မှာသူတို့တွေကအောင်မြင်တဲ့အဲ့လိုမျိုးစိုင်းပိုင်ရှင်တွေတို့စီးပွားရေးနည်းနည်းအနေထားပေါ့ကွာအဲ့လိုမျိုးလုံနိုင်တဲ့အသေးစားစီးပွားရေးလုံနိုင်တဲ့လူမျိုးတွေဖြစ်သွားကြရပါတော့အဲ့လိုမျိုးသူတို့တွေကလည်းကျွန်တော်ကဘယ်လိုတိခဲ့ကြလဲချင်းစုပြိုင်ပွဲမှာပဲတိခဲ့ကြပြီးတော့တချို့ကြတော့ဆက်မလုပ်တော့ဘူးကျွန်တော်တို့ကပဲဟိုဒီယောက်ကစူးစမ်းဖြစ်ညစ်ပြီးတော့အဲ့လိုမျိုးဟိုစူးစမ်းလာကြတာပေါ့နော်ပြီးဆိုရင်ကျွန်တော်ပြန်ပြောပြကြတယ်ပြီးတော့ကျွန်တော်တို့ကျိုးဆိုရင်လည်းကုတာတိတ်လူဆိုရင်လည်းရင်းနှီးတယ်အရင်တော့ကလည်းသူအရန်ကြိုးစားကသူကအရန်ကြော်တော်တယ်သူကလုံးဝသူက rap ရမလုံးဝ rap နဲ့သူဒါတော့စကားဆက်မိလို့ပြောပြလိုက်တဲ့ဥစ္စာပါဆိုတော့အခုချိန်မှာဟိုလေအောင်မြင်နေကြတဲ့သူတွေကြည့်လိုက်တဲ့ချိန်မှာဆိုရင်ဂုံယူစရာကြီးရာဂုံယူအရန်ဂုံယူတယ်အဲ့ကာလတွေမှာကြိုးစားနေတဲ့လူတွေအဲ့ချိန်မှာအဲ့လိုဖြစ်တော့သူတို့ကိုကြည့်လိုက်တဲ့အချိန်မှာကိုမုရိဒာပွားတယ်ကွာအဲ့လိုမျိုးပီတိဖြစ်တယ်ကွာအဲ့လိုမျိုးသူတို့ချင်းနေလိုက်ဆူတယ်ကွာလိုက်ကြက်တယ်ကွာအဲ့လိုမျိုးဂုံယူတယ်ပေါ့နော်အဲ့လိုမျိုးအခုလိုမျိုးအဲ့ချိန်ကာလတစ်ခုမှာဒီလိုမျိုးအချိန်ကာလတစ်ခုမှာအတူတူရှိနေခွင့်ရတာလေသူတို့နဲ့ပတ်သက်ပြီးတော့လည်းကျွန်တော်ဂုံယူတယ်ကွာအဲ့ဒီမှာဟိုဒါတော့ဟိုပေါ့နော်ကြိုးစားလာကြတဲ့အခြေအနေတစ်ခုပါပဲဆိုတော့ချင်းစုပြိုင်ပွဲကာလမှာဆိုရင်ဟိုအခုတချင်းစုပြိုင်နေကြတဲ့သူတွေလည်းအိုက်ခံစားမှုသိနိုင်နေမယ်အဲ့ဒါက
ချင်းစုပြိုင်ဝဲပြိုင်ရင်ဘယ်လောက်ခက်ခဲလဲဆိုတာဥစ္စာမျိုးအခုချင်းစုပြိုင်နေကြတဲ့လူတွေအများကြီးသိလိုက်မယ်ကျွန်တော်တို့တောင်းကလည်းခက်ခဲတာပဲအခက်ခဲချင်းတော့တယောက်နဲ့တယောက်မတူကြဘူးပေါ့နော်တချင်းစုပြိုင်ပွဲပြိုင်ပြီးတော့ဟိုလာခဲ့ကြတဲ့သူတွေကဘယ်လောက်ခက်ခဲရှိတယ်ဆိုတာသိတယ်ဥမာနေထိုင်မှုတွေအာသွားရဲလာရတဲ့အရာတွေပေါ့နော်အဲ့ဒါတွေကဟိုပတ်စံအဆင်မပြေရင်လုံးဝမရဘူးလေအဲ့တော့ပတ်စံအဆင်မပြေတဲ့လူတွေကအဲ့လိုမျိုးရုန်းကန်ပြီးတော့တချင်းစုပြိုင်ပွဲပြိုင်ကြတဲ့ပေါ့နော်လူတွေအများကြီးရှိပါတယ်အများစုကအဲ့လိုလူမျိုးတွေပဲဆိုတော့သူတို့ရည်ရွယ်ချက်ကိုဖြစ်မြဖို့အတွက်လာပြီးတော့သူလာစူးစမ်းကြရတယ်ဆိုတော့အဲ့ဒါဆိုရင်ကျွန်တော်တို့ဟိုဟိုအဲ့အခက်ခဲတွေနားလဲတယ်ကွာအဲ့လိုမျိုးဆိုတော့အဲ့ပြိုင်နေတဲ့လူတွေလည်းဟိုသိတယ်အဲ့လိုဘလောက်တချင်းစုပြိုင်ပွဲမှာတချင်းစုပြိုင်ပွဲတချင်းစုပြိုင်ရတာတကြောင်အပြိုင်ဖို့အတွက်ကိုသွားလာတာစားတော့ဖို့အတွက်အဲ့လိုမျိုးရုန်းကန်ရတာတပိုင်းပေါ့နော်အဲ့လိုမျိုးအခြေအနေနဲ့ပဲအဟိုကြိုးစားရင်းနဲ့ပဲအိမ်မဆော်ရတက်ပြန်ပြီးတော့ကျွန်တော်ဒီလိုမျိုးအခုချိန်ထိအောင်အဲ့လိုမျိုးရက်တီခွင်ရတာပေါ့နော်အဲအကြားထဲမှာလည်းဒီလိုမျိုးအဒီဂီတရရဝင်းထဲမှာဝင်ဆန့်ဖို့အတွက်အဟိုပူကျူးစားရတာပေါ့နော်အဟိုကိုပိုင်တချင်းအဲ့ဒါမျိုးတွေကဖြစ်မြဖို့အတွက်လောက်ရတာပေါ့အဲ့ဒါကအရေးကြီးတယ်လေကိုပုံစံကိုရဲ့ကိုပိုင်တချင်းအစ်စ်ပေါ့နော်ကျွန်တော်တို့ကလည်းဟိုဒီအဟောင်းတွေကိုလည်းတန်ဖိုးထားတယ်ပြီးအဟောင်းတွေကြားထဲမှာလည်းကျွန်တော်တို့ကဒီလိုမตายရဘူးပေါ့เนาะဒီဟိုအစ်စ်ကိုအစ်စ်ပါလုံးနိုင်လဲဆိုအမျိုးအမြဲတမ်းဟိုအတက်နိုင်ဆုံးစူးစမ်းတယ်ဟိုအမြဲတမ်းလေ့လာတယ်ပေါ့ဟိုအဲ့ဒါကပဲအခုလိုနေရာမျိုးဥမာဒီလိုမျိုးနေထိုင်နိုင်မှုအတွက်ဟိုပြီးစွမ်းတယ်လို့ပဲကျွန်တော်ထင်တယ်ပေါ့เนาะပြီးတော့ဒီဂီတရဲ့ဝန်းမှာကျွန်တော်ကိုဟိုစူးပြီးကြတဲ့အဲ့လိုမျိုးစီနီယာဒီအကိုတွေမှလည်းအများကြီးရှိတယ်ဆရာသမားတွေရှိတယ်ပေါ့เนาะဝင်ဆန့်ဖို့အတွက်ဒီဟိုတွတ်သွင်းပေးကြတာပေါ့နော်ဟိုလူဝင်ဆန်းဖို့အတွက်နေရာဝင်ဆန်းဖို့အတွက်အဲ့လိုမျိုးဟိုစောင့်ရှောက်ပေးဖို့ဒီစောင့်ရှောက်မှုတွေအများကြီးရှိတယ်ပေါ့နော်ဆိုတော့အာသူတို့အားလုံးကိုလည်းကျွန်တော်အများနဲ့လည်းကျွန်တော်ကျေးဇူးတင်မိတယ်အခုချိန်ထိလည်းဟိုတွေ့တိုင်းလည်းကျွန်တော်လီလီဆဆာနဲ့ပဲဘလောက်ပဲရင်းနီကျွန်တော်လေးစားမှုပဲတော့မှကျွန်တော်မရောက်ဘူးကျွန်တော်ဟိုချစ်လဲချစ်တယ်ပေါ့နော်အရင်တော့ကူတွေအရင်လေးစားပြီးချက်ရတာဗျာအခုတူတူရှိခွင့်ရတဲ့ချင်းဆိုရင်တော့ဘလောက်ပျော်မလဲအဲ့ကြောင့်ကျွန်တော်လည်းပြောမိတယ်ရှိနေရတဲ့အချင်းကျွန်တော်အရင်ပြောတယ်ကျွန်တော်ဘာမှကိုဟိုမမော်ဘူးပေါ့နော်အဲ့လိုမျိုးဟိုသူတို့အားလုံးကိုကျွန်တော်အရင်ကျေးဇူးတင်တယ်